ထာနစေနိုင်ကိုယ်နိုင်အောက်တိုဘာလအစင်းငါရနေတွင်လေးစားအပ်ပါသောခြေဝလူကြီးမောင်များဂေမိုးကြောင့်ပါသောငကိမောပညာရေးဆွေစုပေးပေးအခမ်းနာမှာဘွာရောလာနေသည့်နိုးနေပညာရေးကော်မတီဥက္ကဋ္ဌနောက်တကွာနိုးနေပညာရေးကော်မတီအဖွဲ့ဝင်များခြေဝအုပ်ချုပ်ရေးအဖွဲ့ဝင်များအားလည်းသက္ကနပညာရှင်များ ဤပရိသေများရေမီရေဖာများစရာစရာမများចောင်းသားចောင်းသူများဒီပွဲပိုင်ပေါ်ရွတ်ဝဉ္ကြီးသေးသောပြေတော်ပြေပန်းသောအမှုရှင်များအားလုံးစိတ်သာဒုက္ခကာယဒုက္ခဆိုရင်ဒုက္ခရဲ့နပါရီဒုက္ခနဲ့ နပါရီဒုက္ခနဲ့ဘေးကျုံလာပြီးမင်္ဂလာပေါင်းနေလို့ဘေးကျုံပါတယ်လို့ကျွန်တော်ဒီဆောင်မထားကြနေကျွန်တော်ဒီဆောင်မထားကြနေဥစွာပါမလုံးဖဲစားစားဒါရဝပူဧပါရေအစ္စလာမုအလัยကုမ်ရဟ်မတူလာဟီဝဘရကာတ်ကျွန်တော်ရေမထောင်စေတာနေတဲ့ပညာတောင်းလိုက်တော့တက္ကသိုလ်ဆောင်မိပြီဒါကညာနာရာ ဒါကညာနာရာဆိုင်ဆိုင်ဆိုင်ဖုံးဖြူစုအောင်မောင်သေးတော့ရတနာဘုံကျေးတော်ရတနာဘုံအုပ်စုအလေးသေးတော်နေအန်ဘူဟာဘီဘုရားရှိတာမောင်ဆောင်မောင်ဖဲပါရေကျွန်တော်ယခုဒီပိုင်ပညာရေးစုပညာရေးဆွေစုပေးပေးအခမ်းအနားမှာစူရာကျောင်းသားကျောင်းသူများ၏ပူဇော်ဂျေဇုတော်စကားပေါ့ခေါ်ရီအတွက်နဲ့အထူးဂုဏ်ယူဝဲမောင်မိပါရေ အခုတို့ကျွန်တော်တို့သုရထောင်းဟာမိဘအုပ်ချုပ်သူများဆရာဆရာမများ၏မိဘအုပ်ချုပ်သူများဆရာဆရာမများ၏ဂျေဇူးများကိုဖိုက်ပါရေဥပဒေကျွန်တော်တို့မိဘဝတ္တငါးပါးနဲ့အညီမွေးဖွားရှင်ကနေစားပြီးအရှင်ရဲ့အရေဘုရားလောကီအရှင်အတိဘူးသူကျွေးမွေးဆောင်းချောင်းပေးခဲ့သောပညာတိတ်ပြည့်များဖိုင်အောင် ပညာတောင်းတာပေးခဲ့သောမိဘများ၏ကြီးစုကိုအထူးအောင်းမေးမိပါ၏။နောက်တဲ့ကြီးစုတောင်းလို့သောကအာနန္ဒဒိုင်ဝံဆရာဆရာမများဖိုက်ပါ၏။တကယ်တကယ်ကျွန်တော်တို့အဘိုးပိုင်စူရာကောင်း၏အဓိကအရှာကဆရာဆရာမများ၏လဲညံတော်ကောင်းမှုသုံးမှုများကြောင့်ဖိုက်ပါ၏။ ကျွန်တော်တို့ဆရာဆရာမများ၏စေတနာဝါသနာအနိုင်နာစူရီနာသုံးနာကိုရောင်းမပိုက်ပြီးလဲပါပေးကြပါ၏ဆရာဆရာမများ၏လဲညွယ်ဆုံးမမှုတောင်းတာပို့ချမှုများသောကျွန်တော်တို့ယခုပိုင်အချိုးကြီးစုကိုခံစားထားထောင်နေဖိုက်ပါ၏။ ရောက်တော်သောကျွန်တော်၏တောင်စရာနောင်စရာကားစရာအားလုံးကိုကျွန်တော်အနေနဲ့ကျေးဇူးတောင်ရှိပါတယ်။ဘုရားတော်ဒီပိုင်စူးချင်းမောင်ပေးအခမ်းအနားကိုနိုင်စေနိုင်တိုင်းစေကပိုင်မဲ့တော်ကြောင်းပါနိုင်ရဲ့အတွက်အဖာပါမှဂူကြီးပေးပို့ခဲ့သောလူကြီးမောင်များ ရမီရပါမြဆရာဆရာမရမီရပါမြနဲ့ဆရာဆရာမများအပါဝင်နိုင်ငံခါမှထောက်ပေးနေတာကပုဂ္ဂိုလ်ကြီးတို့အထူးကျေးဇူးတော်ဆုံးပါတော်ပါပါလို့ပါတယ်ဒီပိုင်ကြောင့်ပါပေးတဲ့အတွက်အောင်တော်မှုရတဲ့ဒီတိုင်းပါတိုင်းဒုက္ခရပါဘူးအားလုံးအသိပေါ်ဖိုက်ပါတယ် နာရှင်မာလေးဒီသားမကစေကာပိုင်းမိုက်တော်အကြောင်းပါအကြောင်းပါရင်လေးတိုက်တဲ့အပါရင်နောင်လာမီကျောင်းသားမုံမီများနောင်လာမီကျောင်းသားမုံမီများတို့လေးနိုင်ငံဤသားကောင်းသမီးကောင်းရတနာများဖိုက်အောင်အမျိုးသားတွေလုံးအကျိုးပြုလိုက်အောင်ဒုက္ခရတိုက်တဲ့တော်နဲ့ဤကိုရှုပ်လိုက်ပါပြီအစ္စလာမုအလัยကုမ်ရဟ်မတူလ္လာဟ် ကျေးဇူးတော်စကားပြောပြတော်မောင်ဆောင်ကိုကြည်ကူးတော်ရှိပါကံပြောကားလို့ပါ